အခုတော့ဤပညာဆိုင်ရာသတင်းပုတ်ကိုဆက်ပြီးတော့ပြောပြပေးကြပါရစေ။ဤပညာကိုပြိုင်ဆိုင်တီထွင်မှုတွေကြောင့်လူနေမှုပုံစံတွေအစစ်အစစ်တိုးတက်ပြောင်းလဲလာရပါတယ်။ဆက်သွယ်ရေးလမ်းကြောင်းတွေအထူးမြန်ဆန်လာသလိုလူတွေနေရာမှာဆက်စားထိုးအသုံးပြုမှုတွေလည်းပိုများလာတာပါ။ဤပညာဆိုင်ရာသတင်းပုတ်ကိုဆက်ပြီးတော့ကြည့်ကြအောင်ပါ။We're going to be able to connect every person in America. America မှာဘယ်သူကိုမဆိုဆက်သွယ်နိုင်တော့မှာပါလို့တမရဘိုင်ဒန်ကပြောဆိုခဲ့ပါတယ်။ America မှာမြန်နှုံးမြင့် internet ကိုလာမယ့်2030မှာလူတိုင်းအသုံးပြုနိုင်အောင်လှုပ်ဆောင်ဖို့ဒေါ်လာဘီလီယံ40ကျော်ယင်းနှီးမြှုပ်နှံသွားမယ်လို့တမရဘိုင်ဒန်ကတန်တိထန်ချထားပါတယ်။ It's the biggest investment in high speed internet ever.ဒီယင်းနှီးမြှုပ်နှံမှုဟာအင်တာနက်ဝန်ဆောင်မှုမှာအများဆုံးဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီကနေ့ခေတ်စီးပွားရေးမှာလူတိုင်းအတွက်အလုပ်ဖြစ်နိုင်ဖို့အင်တာနက်ဟာအလွန်အရေးကြီးပါတယ်။တစ်ချိန်ကလူတိုင်းနှက်စင်မီရဖို့တောက်သုံးရေးအပါအဝင်အခြားအခြေခံဝန်ဆောင်မှုလုပ်ငန်းတွေရဖို့အရေးကြီးသလိုဒီကနေ့ခေတ်လူတိုင်းအင်တာနက်ရဖို့ကအရေးကြီးလာပါတယ်။ဈေးနှုန်းသက်သာစွာအင်တာနက်အသုံးပြုနိုင်ရေးအစီအစဉ် ACP အစီအစဉ်ကို2021ခုနှစ်ကတည်းကစတင်ခဲ့တာပါ။အိမ်သုံးအင်တာနက်ကိုတစ်လဒေါ်လာ30ကနေ85ဒေါ်လာအထိအင်တာနက်ဝန်ဆောင်မှုတွေရှိပြီးကွန်ပျူတာနဲ့တက်ဘလက်ခေါ်လက်ကင်ကွန်ပျူတာတွေဝယ်ယူရမှာလဲဒေါ်လာ100အနည်းဆုံးဈေးလျှော့ပေးပါတယ်။အမေရိကန်အစိုးရအနေနဲ့ဒီရည်မှန်းချက်ကိုအကောင့်ထဲပေါ်နိုင်ဖို့တက်ဆန်ရာမြို့ရွာအဖွဲ့အစည်း300ကျော်နဲ့ဆက်သွယ်လှုပ်ဆောင်နေပါတယ်။အရက်ဖက် NGO အဖွဲ့အစည်းတစ်ခုဖြစ်တဲ့Digital Progress Institute ကမူဝါဒရေးရာအကြီးအကဲ Kim Keenan ကအခုလိုရှင်းပြပါတယ်။ Our goal is to make sure that people ကျမတို့ရဲ့အဓိကအရေးချက်ကတော့ဒီမူဝါဒကိုလူတွေနားလည်သဘောပေါက်ဖို့နဲ့ဒီမူဝါဒကအကျိုးရှိတယ်ဆိုတာနားလည်စေဖို့ပါ။မျက်နှာမြင်အင်တာနက်အသုံးပြုမှုနဲ့အစားအစာအကြာရွေးချယ်သုံးစွဲနေရတာမျိုးမဖြစ်အောင်လို့ဒီခွင့်အလန်းကိုဖန်တီးပေးတာဟာအလွန်ကိုအရေးပါပါတယ်။ဒါပေမဲ့လည်း ACP အစီအစဉ်ဟာလာမယ့်နှစ်မှာရန်ပုံငွေပြတ်တောက်သွားနိုင်တယ်ဆိုတဲ့စိုးရိမ်မှုတွေရှိပါတယ်။ Kim Keenan ကအခုလိုဆက်လက်ပြောဆိုခဲ့ပါတယ်။ And rather than let that happen, we need ဒါကိုဒီအတန်းအဖြစ်ခံမဲ့အစားဒီအစီအစဉ်ဟာရှေ့ဆက်ပြီးတော့လှုပ်ဆောင်ဖို့လိုတဲ့အကြောင်းကိုလူတိုင်းကိုတွေ့တဲ့နေရာတိုင်းမှာပြောပြရပါမယ်။အထူးသဖြင့်တော့ကျမတို့ရဲ့လှုပ်တော်ကိုယ်စားလှယ်တွေကိုကြားနာပွဲတိုင်းမှာပြောရပါလိမ့်မယ်။ညာနှုံးမြင့်အင်တာနက်ဟာတံပိုးကြီးအသုံးအဆောင်တစ်ခုမဟုတ်တော့ဘဲဒီကနေ့လူအဖွဲ့အစည်းမှာလူတိုင်းပါဝင်အသုံးပြုနိုင်တဲ့လိုအပ်ချက်တစ်ခုဖြစ်ပါတယ်လို့သမ္မတဘိုင်ဒန်နဲ့ဒုသမ္မတဟဲရစ်တို့ဦးဆောင်တဲ့အစိုးရကပြောဆိုထားပါတယ်